ကိုအေဂျင့်ရဲ့အရာလေးကိုပေါ့နော်ကျွန်တော်တရားစကန်သွင်းပေးထားကျွန်တော်တငယ်ချင်းက15ရက်ပြည့်လို့လာခေါ်တဲ့အချိန်မှာပြောပြတယ်တငယ်ချင်းငါလေးအဆွဲလေးကျိုးသားပြီသီလားလို့ငါအခုချိန်မှာအရန်အေဂျင့်သွားပြီငါရင်ထဲမှာခွင့်မလွတ်နိုင်ဘူးဆိုတဲ့အရာတွေအားလုံးခွင့်လွတ်နိုင်သွားပြီလို့လည်းပြောလိုက်ကောအဲ့တငယ်ချင်းကလေချက်ချင်းဟိုလေငိုရာကျွန်တော်ရဲ့အညိုတေးတွေအမုန်းတရားတွေအာဃာတတွေအကောင်အောင်ကျွန်တော်ကအေဂျင့်လိုက်ပြီအဲ့အေဂျင့်နေဆိုတဲ့အချိန်မှာလေရင်ထဲမှာလေပေါ့သွားတယ်လူတယောက်ကိုခွင့်လွှတ်ပေးဖို့အတွက်ဆိုတာလေပြောတော့တာလွယ်တာတကယ်တကယ်လုပ်ကြည့်မလွယ်ဘူးအားလုံးငြိမ်းချမ်းစေချင်တယ်ကိုနဲ့ခင်တဲ့လူတွေအကောင်လုံးကိုလည်းပြောပြပေးဖြစ်တယ်ပေါ့နော်ဘယ်လောက်ထိကျွန်တော်ငြိမ်းချမ်းသွားလဲဆိုတော့ကျွန်တော်အရင်တုန်းကစိတ်ထဲမှာအဆိုင်ခိဖြစ်ပြီးတော့လေမြဲတဲ့နာကျင်နေရတယ်ခွင့်လွှတ်ခြင်းတရားမရှိတာပေါ့နော်အခုကျွန်တော်ဘယ်လောက်ပဲနာကျင်ခဲ့ရနာကျင်ခဲ့ရဘယ်လောက်ပဲဆုံးရှုံးခဲ့ရအခုချိန်မှာကိုခွင့်မလွတ်နိုင်ဘူးဆိုတော့လူပုဂ္ဂိုလ်တွေအားလုံးကျွန်တော်ခွင့်လွှတ်နိုင်သွားပြီခြေချင်းနဲ့နဲ့ကြီးကိုခွင့်လွှတ်ပေးလိုက်တယ်ဘာဖြစ်လို့ဆိုတော့ကိုလည်းပူလောင်တယ်သူတို့လည်းပူလောင်နေရတယ်တန်နီယာမှာအဲ့ဒီပူလောင်မှုတွေကိုဆက်ပြီးတော့မယူသွားစေချင်တော့အေးချမ်းကျင်တယ်အခုဆိုလို့ရှိရင်ကျွန်တော်ဘက်ကနေပြီးတော့စပြီးတော့ငြိမ်းချမ်းသွားပြီကိုအေးချမ်းတယ်လို့မျိုးတစ်ဖက်လူလည်းအေးချမ်းစေချင်တဲ့အတွက်ကြောင့်မို့လို့အဲကျွန်တော်ဆက်သွယ်ပါတယ်တစ်ဖက်လူကိုဆက်သွယ်တယ်ဒါပေမဲ့ဖုန်းဆက်သွယ်လို့မရဘူးပေါ့နော်မကင်ဘူးပေါ့အဲ့ခါကျတော့ဂျားတဲ့အမတယောက်ကနေစဉ်ကျွန်တော်ဆက်သွယ်လိုက်တယ်အမရေပြောပြပါကျွန်တော်ရဲ့စိတ်ထဲမှာဘာအညိုတေးမှမရှိတော့ဘူးအမုန်းတရားတွေမရှိတော့ဘူးအဲ့တော့ကြောင့်မို့ကျွန်တော်အပြင်မှာချိန်မြေလမ်းတွေ့ရင်လည်းကျွန်တော်ဘက်ကဝက်ခမ်းမယ်နှုတ်ဆက်ဖို့ခေါ်ဖို့အစဉ်သင့်မယ်ကျွန်တော်ငြိမ်းချမ်းသွားသလိုတစ်ဖက်လူတွေကိုလည်းငြိမ်းချမ်းစီစဉ်တယ်အဲ့လိုငြိမ်းချမ်းဖို့အတွက်ကျွန်တော်တရားအားထုတ်ခဲ့တယ်ပလဲအောင်ဒုက္ခအကြောင်းတိုင်းမှာဝင်စီစဉ်တယ်ဝင်မယ်ဆိုရင်ပြောတော့လို့လို့အတားလုပ်ပေးမယ်လို့ပြောပေးပါလို့တော့ကျွန်တော်ပြောနိုင်သွားပြီအဲ့လိုပြောနိုင်ဖို့ဆိုတာလွယ်မှမလွယ်တာအဲ့ဒါကိုအစွဲကြိုးတယ်လို့ခေါ်တာပေါ့ဒီကာလအတွင်းမှာမပျော်စိတ်တရားလေးထွေပြီးတော့ရှုပ်နေတာတနေ့တနေ့လက်စုပ်လက်ကင်ပြလို့လည်းမရအောင်ဘာဖြစ်လို့ဖြစ်မှန်းလည်းမသိဘူးပေါ့နော်အလုပ်တရားတော့လုပ်နေရတာပဲလက်ဆံတရားမရအောင်လားဆိုတော့ရတော့ရရယ်လုပ်လိုက်တိုင်းဟိုရောင်းတော့ရောင်းလိုက်ရတယ်ရောင်းပြီးရှုံးနေတဲ့ကာလကြီးပဲဆိုတော့လေအဲ့တော့အဲ့ဒီအတွက်ကြောက်လားဆိုတော့လည်းမဟုတ်ပြန်အောင်ဟိုစိတ်ထဲမှာမပျော်ရွှင်တဲ့အရာဘာလဲဆိုတာရှာဖွေနေတဲ့အချိန်ပေါ့နော်တရက်ကျွန်တော်တငယ်ချင်းကသူstate တင်တာရဲ့အာဒီငွေစည်းတွေဒီကာလာကြီးနဲ့ဘာမှလည်းလုံးလုံးမကောင်းဆိုတော့တဲ့ coffee သွားတောက်မယ်ဘယ်လိုလိုက်မလဲဆိုတော့အာငါလိုက်မယ်ဆိုပြီးသွားတယ်သွားတဲ့ခါကျတော့တကယ်တမ်းကျွန်တော်ကသူ့ကိုဆရာကြီးတင်တာလေအဲစီးပွားရေးအကြောင်းတွေဆိုအများတန်းသူ့ဆရာအကြံဉာဏ်ကောင်းနေရတယ်ဆိုတော့အဲနဲ့စကားသွားပြောမယ်ပေါ့နေ့လည်း2နာရီလောက် coffee ဆိုင်ရောက်သွားတာပြောရင်းနဲ့တကယ်စီးပွားရေးအကြောင်း 25% ပဲပြောဖြစ်တာတရားအကြောင်းကို 85,000 ကျန်တော့သူကပြောဖြစ်တယ်ဘာလို့လဲသူကိုယ်တိုင်လည်းဒီပလဲအောင်သူကဓမ္မရေးတာနေပြီးတော့ယောဂီဖြစ်သူကျင့်ကြံပြီးတော့ပြီးမြောက်လာခဲ့တယ်ဆိုတဲ့အခါကျတော့လေသူဘလို့အေးချမ်းနေတဲ့အကြောင်းအခုဒီလိုကာလကြီးမှာဘလို့ပဲရောဂါတန်တွေရိုက်ခက်ရိုက်ခက်သူကတော့မတုံမလုတ်ပဲနေပေါ့နော်အေးချမ်းနေရဆိုတဲ့ဟာတွေပဲပြောတဲ့အခါမှာစိတ်ထဲမှာကိုယ်လည်းအေးချမ်းကျင်တယ်အဲ့နဲ့ပဲဘယ်တော့လဲရိတ်တာဆမှလဲဆိုတော့မနဲ့ပြန်တယ်ဟာမနဲ့ပြန်ဆိုရင်အချိန်ရန်ကန့်နေပေါ့နော်အဲ့ချိန်မှာကြည့်လိုက်တော့ညနေ4နာရီခွဲဖြစ်နေပြီအဲကျွန်တော်တရက်နေ့ဆိုလို့ရှိရင်၈လပိုင်းတရက်နေ့ဝင်ရမှာဆိုတော့ကျွန်တော်ရဲ့ဝန်ထမ်းတွေတော့လစာတွေပေးဖို့လည်းပတ်စံမစီစဉ်ရသေးဘူးအိမ်ရအမေတို့အတွက်လည်းအိမ်စည်းတွေပေးဖို့တော့မစီစဉ်ရသေးဘူးဆိုတော့အချိန်ရကန့်နေဖြစ်ပါမလားပေါ့ဒါပဲစိတ်ထဲမှာစဉ်းစားလိုက်တယ်ကောင်းတာလုပ်မယ်ဆိုလို့ရှိရင်အချိန်ဆွဲတာမကောင်းဘူးဘာလို့ဆိုတော့အဖြတ်ဝင်တတ်တယ်ပေါ့နော်မလုပ်ဖြစ်ပဲနေနေသွားတယ်မဖြစ်ဘူးမဖြစ်ဘူးဒီခါတော့ငါကျွန်တော်အကောင်လုံးရအောင်ကြောဖြတ်မယ်နောက်ဆုံးအဲခုနကလိုအပ်နေတဲ့ဒီလာစာတွေအိမ်စည်းတွေကိုစင်ပြေအောင်သွားလုပ်လိုက်မယ်ပေါ့နောက်ဆုံးမရှိတော့ကို့မှာရှိရွှေလေးပါလေးရောင်းပြီးတော့ပဲပေါ့နော်မန်နေဂျာတွေပေးခဲ့လိုက်မယ်ဖြည့်ရှင်းလိုက်ဆိုပြီးတော့လုပ်မယ်လို့စိတ်ကိုဆုံးဖြတ်ပြီးတော့အဲ့နဲ့အဲ့ဒီ coffee sign နဲ့ကျွန်တော်တငယ်ချင်းကိုနှုတ်ဆက်ပြီးပြန်ခဲ့တယ်သူတို့ကမပြန်သေးဘူး timing ပြန်ခဲ့ပေါ့နော်ငါပြန်တော့မယ်ငါလုပ်ဆရာရှိရသွားလုပ်မှဖြစ်မယ်လို့ပြောပြီးတော့အဲ့ဒီ coffee sign ကိုလာတယ်ဒီကင်စာကဖေးကိုရောက်ပြီးတော့မန်နေဂျာတွေကိုမှာဆရာရှိရမှာနေတဲ့အချိန်မှာပဲကျွန်တော်ရစီရရှိရဲ့ပတ်စံကိုလာပေးတဲ့အမတယောက်ကရောက်နေတယ်။အဲ့မှာကျွန်တော်ပတ်စံအမောင့်တစ်ခုရခဲ့တယ်။ပြီးတော့ကျွန်တော်ရဲ့ Today Wedding Studio ကိုသွားတယ်။အဲ့မှာအဲ sign decoration ပြင်နေတဲ့နေရာလေးတွေမှာလည်းလိုအပ်တာလေးမှာပြီးတော့ manager တွေကိုအဲသွားပြီးတော့ပေါ့နော်မနေ့ပြန်ရိတ်တာဝင်မှာမဟုတ်လို့ဒီကြားထဲမှာ15ရက်လောက်ပျောက်နေမှာမဟုတ်လို့ကျွန်တော်အလုပ်ဒီပါးသွားမှာမယ်ဆိုသွားနေရင်းနဲ့လည်းလမ်းမှာဖုန်းဝင်လာတယ်။အဲ့ Studio မှာလည်းတဲ့ပတ်စံလာပေးတဲ့အမတယောက်ရောက်နေပြန်ရဲ့ဆိုတော့အရန်အံ့ဩသွားတယ်အဲ့ရက်မှာကျွန်တော်ကလာပေးပါလို့ချိန်ထားရလည်းမဟုတ်ဘူးသူတို့လည်းဒီချိန်မှာလာပါမယ်လို့လည်းပြောထားတာမဟုတ်ဘူးအလိုလိုရောက်လာကြတယ်
အဲ့တော့စိတ်ထဲမှာပျော်သွားတာပါလဲဆိုတော့အော်ကိုကောင်းမှုကုသိုလ်သွားလုံးမှာဖြစ်တဲ့အချိန်မှာလက်မျက်နှာကောင်းကနေပြီးတော့ကျွန်တော်တို့ကအခက်အခဲမရှိအောင်ငွေကြေးနောက်ဆက်မတင်ရအောင်ပေါ့နော်ရှော့ရှော့ရှူဖြစ်အောင်ကူညီပေးတယ်လို့ပဲမှတ်ယူလိုက်တဲ့အချိန်မှာကိုယ်စိတ်ထဲမှာပို့ပြီးတော့ယုံကြည်မှုပို့ထပ်တန်လာတယ်အော်တရားစခန်းတကယ်တော့မဝင်ရသေးဘူးကုသိုလ်ကောင်းမှုလေးတွေမြင်နေရပြီပေါ့နော်ကောင်းမှုလေးမြင်နေရပြီဆိုတော့အဲ့နယ်ပဲအိမ်ပြန်သွားတဲ့အချိန်ကျတော့အမေတို့ပြောပြတယ်မနေ့ပြန်ဝင်တော့မှဆိုပြီးညဘက်အဝတ်စားလေးပါလေးစီစဉ်တယ်ပေါ့နော်အဲကျွန်တော်တငယ်ချင်းကိုမြတ်ထူးတို့အုပ်စုကလည်းသူတို့နေတဲ့ဒီချင်းအောင်လေးကောင်းအောင်လေးတောက်စရာဆေးလေးအဲပဲနိုးလေးဒိန်ချင်းလေးအေးလေးကော်ဖီလေးအစုံပဲအားလုံးလှူပေးတာပေါ့နော်အဲ့လိုဆိုတော့တခြားဝေယဝေစားတွေဘာမှကျွန်တော်မှမစီစဉ်ရအောင်ကျွန်တော်ဝတ်မဲ့အဝတ်စားလောက်ပဲအဝတ်စားတော့သူတို့ကယောဂီပစိုးတွေပေးတယ်အဲ့လိုပေါ့နော်ကိုမရှိတဲ့ဒီအင်ကြီးအဖြူလေးတွေနဲ့ပဲကျွန်တော်အနောက်တနေ့မနက်6နိုင်လောက်ကိုသွားလိုက်တယ်သွားလိုက်တဲ့အချိန်မှာဟိုကိုလဲရောက်ကောကိုစိတ်ထဲမှာလေတရားရပါမလားဆိုတာကိုတော့လည်းတော့စိတ်ပူတယ်ပေါ့နော်ဒီတရားစခန်းရဲ့ဒီခေါင်းစဉ်လေးရတဲ့15ရက်တရားစခန်း15ရက်နဲ့ဒါတရားရမဲ့စခန်းဆိုတဲ့အရာတော့လူတိုင်းကရပါမလားကိုရောရပါမလားပေါ့သူများတွေကရချင်ရမယ်ကိုကရပါမလားဆိုတဲ့စိတ်တော်ဖြစ်တယ်အဲ့ဒါနဲ့ပဲကိုရောက်သွားတဲ့ခါကျတော့ရရောက်ချင်းပဲ register လုပ်တယ်လုပ်ပြီးရခါကျတော့တယ်လီဖုန်း app ပါတဲ့အဲအက်လိုက်တယ်တကယ်ဆိုကျွန်တော်ဖုန်းက3လုံးပါတယ်ဖုန်းက3လုံးပဲအက်လိုက်တယ်နောက်2လုံးကျန်တယ်ကားထဲမှာ2လုံးလုံးထားထားတယ်လုံးဝမသုံးဘူးကဲစိတ်ထဲမှာရောက်သွားတဲ့အချိန်မှာကိုပါအတွက်သွားတာလဲတရားလိုချင်လို့တရားအားထုတ်ချင်လို့တွားတာတရားရချင်လို့တွားတာအဲ့အတွက်ဒီတယ်လီဖုန်းဆိုတဲ့အရာကိုလုံးဝမြင်လဲမမြင်ချင်ဘူး၊ကြိုင်လဲမကြိုင်ဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့တနေ့တနေ့ဖုန်းသုံးပြီးတော့အချိန်တွေအများကြီးကုန်ခဲ့တာလေ။အခုလိုမျိုးအပြင်မှာနေတဲ့အချိန်ဆိုရင်ကိုယ့်ရဲ့အချိန်တော်တော်များများကအဲရုပ်ရှင်တွေဗီဒီယိုတွေဒါမကြည့်မကြည့်ဖြစ်တာဆိုရှယ်မီဒီယာကိုပဲသုံးပြီးတော့ဘာလို့လဲဆိုတော့ကျွန်တော်တို့လောက်ကအလုပ်တော်တော်များများ line ပေါ်မှာကြော်ညာရတယ် line ပေါ်မှာပဲတီဆောက်ကြတာဆိုတော့အဲ့အတွက်ကိုလောဘဒေါသမောဟနာကိုနိုင်ပြီးတော့ပဲဒီ online ပေါ်မှာပဲအချိန်တွေကုန်ခဲ့တာဆိုတော့ဒီ15ရက်မှာတော့အေးချမ်းချင်တဲ့အဲ့အတွက်လုံးဝတယ်လီဖုန်းမသုံးဘူးဆိုရင်စိတ်နေပဲနေလိုက်တယ်အဲ့လိုနေလိုက်တော့ဘာဖြစ်လာလဲဆိုတော့အဲကျွန်တော်15ရက်လုံးပြောင်းနေလို့ဖုန်းဆက်လို့မရဘူးစာပို့တာမကြည့်ဘူးဆိုပြီးစိတ်ပူပြီးတော့တချို့မိတ်ဆွေအစ်စ်တွေကဘယ်လိုဆက်သွယ်မှန်းမသိလို့တဲ့ရဲစခန်းတွေလည်းလိုက်ရှာတယ်တဲ့ကျွန်တော်နာမည်များအဲ့မှာရှိနေတလားပေါ့နော်စေယုံတွေလည်းသွားရှာကြတယ်တဲ့စေယုံတွေမှာဒီနာမည်နဲ့ရောက်နေတာဆိုပြီးတော့မှစိတ်ပူပေးကြတဲ့အတွက်လည်းဒီချိန်မှာဘယ်လိုကကိုယ့်ရဲ့မိတ်ဆွေကောင်းလဲဆိုတာကိုသိခွင့်ရတဲ့အရန်လဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်တရားစခန်းဝင်နေစင်မှာလည်းအရန်အေးချမ်းတယ်ထွက်လာပြီးရဲ့ချိန်မှာလည်းလောဘဒေါသမောဟကင်းသွားတယ်အဲပြီးတော့ကိလေသာတွေလည်းမရှိတော့ဘူးလိုချင်တတ်မှတ်မှုတွေလည်းလျော့လာတယ်ပေါ့နော်ပြီးတော့အဲပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါခုချိန်မှာဘာမှမလုပ်ထားတဲ့လူတယောက်ဆိုရင်တော့ဘာမှလုပ်ဖြစ်မှာမဟုတ်တော့ဘူးလုံးသမားဒုက္ခတဲ့တရားလေးကတူတူလေးပဲလုံးသမားဒုက္ခဆိုတော့မှန်တယ်အောင်မြင်လို့ရတာဒုက္ခအောင်မြင်မှုထိမ့်သိရတာဒုက္ခကြာရှုံးမှာဆိုးလို့ဆိုတဲ့စိတ်နဲ့ကြားခံရတာဒုက္ခဆိုတော့ဒုက္ခတွေပဲပေါ့နော်အဲသို့တော်လည်းအခုချိန်မှာကိုလုပ်ထားပြီးသားလုပ်ငန်းတွေဖြစ်တဲ့အတွက်အဲ့လုပ်ငန်းတွေမှာရှိနေတဲ့ဝန်ထမ်းလေးတွေကိုပေါ့နော်ကျွန်တော်ဒါအလုပ်ဆက်ပြီးတော့တည်မြဲသွားအောင်လို့တို့ထမင်းကိုတည်ပြီးရဲ့ဆိုတော့စိတ်ကလေးပဲထားထားတယ်။အဲ့ပေါ်နေမှအရင်လိုမျိုးတော့ဟာတလားကိုဘလို့ရအောင်ရှာမယ်ဘလောက်ရမှဖြစ်မယ်ဆိုတော့စိတ်မျိုးလည်းမထားတော့ဘူးပေါ့။အေးချမ်းသွားရအဓိကတော့တရားရှာတယ်ကိုမှတွေးဆိုတော့ဒီစောင့်ဖို့အတိုင်းပဲကျွန်တော်ကတရားကိုအပြင်မှာလိုက်ရှာတာမဟုတ်ဘူးကိုခန္ဓာကိုယ်ထဲမှာကိုရှာရတာပေါ့နော်။တရားစခန်းရောက်သွားတဲ့အချိန်မှာလည်းဆရာတော်ကသင်ပေးတဲ့ဒီတရားကျင့်ကြံနည်းတွေရလေအပြင်ကိုလိုက်ကြည့်ရအောင်ကိုယ်စိတ်ကိုပဲကိုပြန်ကြည့်ရကိုယ်ခန္ဓာကိုပဲကိုပြန်ကြည့်ရရုပ်နဲ့အနံနဲ့ဒီနှစ်ခုမှဖြစ်ပြက်နေတဲ့ဖြစ်ပြက်သဘောတရားတွေအားသာလင်ကျွန်တော်တို့တန်ဝေကရစရာတွေဖြစ်တာပေါ့နော်အရင်တော့ကဒီခန္ဓာကိုကြီးငါပိုင်တယ်ဒီစီးစိမ်ဥစ္စာတွေဒီလုပ်ငန်းတွေငါပိုင်တယ်ဆိုပြီးတွေးခဲ့တဲ့အရာတွေတကယ်ကြတော့ကိုပိုင်တာမှမဟုတ်တာဆိုတာပို့ပြီးနားလည်လာတယ်ကျွန်တော်တို့အားလုံးက expire date ရှိတယ်ဒီစားသောက်ကုန်တစ်ခုမှမှ expire date ရှိအောင်မလို့လူတက်တန်းမှ expire date ရှိရပေါ့နော်များသောအဖြစ်ကဒီမြန်မာနိုင်ငံမှာဆိုရင်အလုံးလဲလက်ခံထားမှာပါလူသက်တန်းကဒီဘက်ခင်မှာဆိုရင်85နှစ်ကတာအဲတော်တော်နေရတဲ့နှစ်လို့ခေါ်ရမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်လူတိုင်းလူတိုင်းက85နှစ်ဆိုတဲ့အရာကိုကျွန်တော်တို့နှလုံးသွင်းတင်တယ်အခုဆိုကျွန်တော်အသက်40လောက်ရှိပြီဆိုတော့ကျွန်တော်အသက်ရှင်ဖို့85နှစ်တာနေခွင့်ရမယ်ဆိုကျွန်တော်မှာရက်ပေါင်း 12,000 လောက်ပဲကျန်တော့တယ်ပေါ့နော်အဲ့တော့ဒီ 12,000 ဆိုတဲ့ရက်အတွင်းမှာကိုလောဘဒေါသမောဟတွေနဲ့ပဲဆက်သွားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒါဘဝကူးဖို့အချိန်တိုင်းတော့တော်တော်လေးကိုစိုးရင်စရာဖြစ်လာလိမ့်မယ်
ဒီမတိုင်ခင်လေးရကျွန်တော်ကဘာတွေတွေးမိလဲဆိုတော့ငါတင်ဘယ်လိုတင်ကောင်းမလဲအဲ့လိုစိတ်ကူးမိရပါတော့ငါနေဖို့အတွက်အလုပ်တွေအများကြီးလုပ်ပြီးသွားပြီငါရှာတာခွေထားတယ်ဆိုတော့ငါရဲ့ဒီချွေးနေစာလေးတွေနဲ့ဒီဘွားမှာတော့အဲစားဝင်နေတော့တော့စားလို့ရနေပေါ့နော်နေဖို့တက်ပြင်ဆင်ပြီးဆိုတော့တင်ဖို့တက်ငါမပြင်ဆင်ရသေးဘူးဆိုတော့စိတ်ကိုအမြဲတမ်းတွေးဖြစ်တယ်တင်ဘယ်လိုတင်ဖြစ်မှာလဲရုန်းကန်ပြီးတော့ဟာဝေဒနာရေမချိမဆက်ခံစားပြီးတော့တင်ရမှာလားဒါမှမဟုတ်အိတ်ပျော်နေရင်းနဲ့ပဲဘာဝေဒနာမှမခံစားပဲအသက်ထွက်သွားရလို့ကြားဘူးတဲ့လူတွေရှိရပေါ့အဲ့လိုမျိုးတင်သွားမလားဆိုတဲ့ဟာကိုစဉ်းစားဘူးတယ်အခုဒီတရားစခန်းမှာနာကြားလိုက်ရတဲ့တရားထဲမှာဘာသိခဲ့လဲဆိုတော့ဝေဒနာတွေရှိလားမရှိလားမသိအိတ်ပျော်ရင်းနဲ့တည်သွားရင်တော့မာတဲ့မောဟနဲ့တည်တာတဲ့မောဟနဲ့တည်လို့ရှိရင်တဲ့တိရစ္ဆာန်ဘုံရောက်တယ်တဲ့ဒေါသနဲ့တည်လို့ရှိရင်ပေါ့နော်ငရဲပြီးရောက်တယ်ပေါ့ဥမာဒေါသဆိုလို့ရှိရင်ရောက်ရောက်နဲ့ရံဖြစ်ပြီးတော့မာဓာထိုးပြီးတော့တည်သွားမလားစသဖြင့်ပေါ့နော်အဲ့လိုမျိုးဒါဒေါသနဲ့တည်တယ်ပေါ့အဲ့ဒါဆိုလို့ရှိရင်ဒေါသနဲ့တည်တဲ့လူတယောက်ကငရဲပြီးရောက်မယ်ဒါမှမဟုတ်စိတ်ယုံပေါ်မှာလူနာတယောက်အနေနဲ့ကိုကဝေဒနာတွေကိုမချိမဆက်ခံစားနေတဲ့အချိန်မှာနာလို့ဆိုတဲ့အချိန်မှာဒေါသဆိုတာထွက်တယ်လူမမာဖြစ်ပုံသိနေတော့နော်ကိုနာကျင်မှုတွေရှိတဲ့အချိန်မှာဒေါသတွေနဲ့နောက်ဆုံးအသက်ထွက်ခံနေတော့မှအဲ့ဒေါသနဲ့တည်သွားမယ်ဆိုရင်ကျွန်တော်ရဲ့လာရငရဲပြီနောက်တစ်ခုလောဘလောဘနဲ့ကိုရှာထားရဲ့စီစိန်လေးတွေဟာဘာလို့တော့ငါဘာတွေပေးရမလဲဒါကတော့ငါပိုင်ဆိုင်မှုတွေငါမစွန့်ခွာနိုင်ဘူးအဲ့လိုမျိုးပေါ့လောဘတွေနဲ့ကျွန်တော်တို့တည်ခဲ့မယ်ဆိုရင်တော့ဒါပိတ်တာပုံပေါ်အောင်ရောက်မယ်ဆိုတော့အခုမှမကောင်အဲ့အပယ်လေးပုံလည်းမကြချင်ဘူးပေါ့နော်အဲ့အချိန်မှာကျွန်တော်တငယ်ချင်းကိုမြတ်ထူကဘာပြောလဲဆိုတော့ဒီတရားအစစ်တရားမှန်ကိုမင်းကျင့်ကြံနိုင်မယ်ဆိုရင်တဲ့အပယ်ပိတ်မယ်တဲ့အပယ်ပိတ်ပြီးလို့ရှင်ပေါ့နော်သောတာပန်တရားကိုရနိုင်ခဲ့မယ်ဆိုရင်တော့ဒါကိုယ့်အတွက်အပယ်မလားစေဘူးဆိုတော့ဒီခွန်အားလေးပေါ့နော်ကိုမြတ်အဲ့လိုမျိုးလေးများဖြစ်မလားဆိုတော့ဒီညှော်လင်းချက်လေးနဲ့တရားအားထုတ်ဖို့ဆိုပြီးတော့ကျွန်တော်သွားဖြစ်ခဲ့တယ်ဖြစ်တဲ့အခါမှာဒီ15ရက်စလုံးမှာဆရာတော်ကြီးပေးတဲ့ကျင့်စဉ်တွေအတိုင်းကိုပဲမလွဲမသွေရအောင်ကျင့်တယ်တရက်ကို9နာရီတရားထိုင်ရပါတယ်ပြမလောကမှာကျွန်တော်တို့တနာရီဆိုတဲ့အချိန်ကဘယ်လိုလုပ်ကုန်သွားမှမသိဘူးတရားထိုင်ရင်တနာရီဆိုတော့တော်တော်ကြာလို့ခံစားရတယ်နောက်တစ်ခုကပို့ပြီးတော့တရက်ကိုကျွန်တော်က9နာရီတရားထိုင်ရတနာရီထိုင်လိုက်တနာရီနားလိုက်တနာရီထိုင်လိုက်တနာရီနားလိုက်ပေါ့နော်ပြီးတော့တရက်2နာရီတရားနာရတယ်ပကောအောင်တုကဆရာတော်ဘုရားကြီးရဲ့တရားတော်တွေကျွန်တော်တရားနှစ်နိုင်နားရတယ်။အဲ့တရားတွေရတယ်တကယ်ကိုအနှစ်တွေပဲကျွန်တော်တို့အတွက်ဒီယောဂီအနေနဲ့ဒီ15ရက်လုံးမှာဘယ်ရက်မှာဘယ်တရားကတော့နားသင့်လဲဆိုတော့အတိုင်းကိုပလန်ချထားတဲ့ဟာကိုနားခွင့်ရတဲ့အတွက်ကြောင့်မို့လို့တရက်တရက်ထားရတဲ့စိတ်နေစိတ်ထားရပို့ပြီးတော့မှန်ကန်လာရပေါ့နော်။အဲ့ခါကျတော့ဟိုကံ၅ပါးဆိုတဲ့အရာကိုပို့ပြီးတော့စောင့်ထိန်ဖို့အတွက်ဆိုတာကိုဖြစ်လာတယ်ကျွန်တော်တို့လူပုဂ္ဂိုလ်ဒါဗုဒ္ဓဘာသာအနေနဲ့ပြောတာပေါ့နော်လူပုဂ္ဂိုလ်တရားအနေနဲ့ဆိုလို့ရှိရင်၅ပါးသီလလုံအောင်ထိန်းရတယ်ကိုယ်ရင်ဆိုလို့ရှိရင်တော့ကိုယ်ရင်မှာသီလအပါး80လောက်ရှိတယ်ယဟန်ဆိုလို့ရှိရင်တော့အပါး228ပါးလောက်နဲ့ထင်းတယ်ကျွန်တော်အတိအကျတော့မသိမှားရင်လည်းမှားမှာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်တို့တာမန်လူတရားအနေနဲ့၅ပါးပဲရှိတဲ့သီလတော့ကျွန်တော်တို့ထိန်းဖို့အတွက်ဆိုတော့မလွယ်ဒါတော့ကျွန်တော်ဒီအပြင်ဒီအသက်ရွယ်ထီကိုပေါ့နော်နေခဲ့တဲ့တစ်ချောင်းမှာ၅ပါးသီလကိုမကြိုးမပေါက်အောင်တန်နိုင်တလောက်ကိုရအောင်ထိန်းခဲ့တယ်လူတို့တော့ဥပမာပြောပြမယ်ဆိုလို့ရှိရင်ကျွန်တော်ငငယ်တုန်းကအဲကြွက်အိမ်မှာကြွက်တွေပေါ်လို့ဆိုပြီးတော့ဂတ်တူပြားပေါ်မှာကြွက်ကတ်ကော်လေးတွေတုပ်ပြီးတော့ထောင်ပြီးဖမ်းတယ်အဲ့လိုဖမ်းတဲ့အခါကျတော့ကိုယ်စိတ်ထဲမှာတို့မတက်ချင်တော့မိပြီဆိုရင်ကျွန်တော်ကြွကြွလေးနဲ့လက်ကိုဆွပြီးတော့ကော်ပြားနဲ့ကြွက်ကိုအမီးရနေကန်ခွာခွာခွာပြီးလို့ရှိရင်အိမ်ဘွားနေမှာအရှိရာတစ်ပင်ပေါ်ကျွန်တော်ကပြစ်တင်ပြီးလိုက်တယ်အဲ့ပြောတော့သူတစ်ပင်ပေါ်ရောက်သွားပြီးရင်အောက်ကိုရောက်သွားတယ်ပေါ့နော်အဲ့တော့ကိုယ်အပွားနေချိန်နေတေးသွားတာမသေးဘူးဩကိုယ်စိတ်တော့မသေးဘူးလာတာပါဏာတိပါတာမကျူးလွန်ဘူးပေါ့ကိုကအဲ့လိုပဲခလေးအရွယ်လောက်ကပေါ့နော်ဟိုတွေးခဲ့မိတယ်အဲဒီထက်ပါဏာတိပါတာမှာဆိုလို့ရှိရင်တော့ဝဲစိတ်လေးတွေခြင်လေးတွေအဲဂျဘိုးလေးတွေတွေ့ရင်တော့တက်ခဲ့ဘူးတာရှိတယ်အဲ့ထက်ကြီးတဲ့အကောင်ကခါမတက်ဘူးပေါ့နော်အဲ့တော့ကိုစိတ်ထဲမှာလည်းအဲ့ထက်ကြီးအကောင်ဆိုရင်ကြွက်ဆိုလည်းမတက်ဘူးဘူးလို့ပဲထင်တာလေကိုဒါလွတ်ကင်းမယ်လို့ထင်ခဲ့တာဒါပေမဲ့တကယ်တမ်းဒီတရားအားထုတ်တဲ့ခါမှာမလွတ်ကင်းခဲ့ဘူးဆိုတာသိလာရတယ်။ဒါတော့ဝါးညှင်းဆဲနှိမ့်ဆက်တာလည်းအတူတူပဲ။ तू မသေးတာမသေးသွားတာ။ तू ညှင်းပန်းနှိမ့်ဆက်ခြင်းကိုခံခဲ့ရတယ်။အဲဒီကော်ပြားမှာတို့ကတ်နေစင်မှာကတ်လေးယုံလေးကတ်လေးယုံလေးဆိုတော့တို့ရဲ့ဒီပူလောင်မှုပေါ့။ကော်ရတယ်ပူတာဆိုတော့လေအဲ့ကြွက်တွေကတပြေးပြေးပူလောင်မှုတွေကိုခံရတယ်ဆိုတဲ့အရာကိုတရားထိုင်ရင်းနဲ့အဲ့ဒီဝေဒနာတွေပေါ့။တရားရှုမှတ်တဲ့ခါမှာဝေဒနာတွေလည်းရှုမှတ်တဲ့ခါမှာအာယုံထဲမှာအဲ့ဒီ
ကြွက်တွေရုံးကန်ပြီးတော့သူတို့လွတ်မြောက်စူးစမ်းနေရဲဆိုတော့မြင်ကွင်းနေရာမျက်လုံးထဲမှာကိုမှိတ်ထားတဲ့အချိန်မှာပေါ်လာတာပေါ်လာတဲ့အချိန်မှာလေကြောက်သွားတာပေါ့နော်အော်ငါကတော့ဒါသူတို့အကုသို့မဟုတ်ဘူးလို့ထင်ပြီးတော့လုံလိုက်မိရဲ့အရာလေးကသူတို့အတွက်တကယ်ကိုဝစ်စင်းရဲ့တစ်ခုဖြစ်ခဲ့ပါလားဒီဝစ်တွေကိုကိုပြန်ဆက်ရမယ်ဆိုပြီးတော့တရားနဲ့ပြန်ဆက်တယ်အဲပူလောင်မှုတွေတော့ကိုလည်းခံရတာပေါ့နော်အဲ့ခါကျတော့ဆရာတော်ရဲ့တရားမှာပါပြောလဲဆိုတော့တည်တော့မာတဲ့ဒီအကုသို့တွေကိုတဲ့ငရဲပြီမာတဲ့ဆက်မလားတဲ့လူဘွားမှာပဲတဲ့တရားအားထုတ်ပြီးတော့တဲ့တရားပေါ်ဖျားဖျားပေါ်မှာပေါ့နော်တရားအားထုတ်ပြီးတော့ပဲဆက်မလားဆိုတော့ဖျားပေါ်မှာပဲဆက်ပါမယ်ဗျာဆိုပြီးတော့ပဲကိုယ့်ရဲ့ဒီအကုသို့တွေပေါ့တစ်ခုပြီးတစ်ခုဆက်တယ်အဲတချို့အကုသို့တွေကအတိမ်နဲ့ပေါ်မှုတည်းရယ်ကိုလောက်ထားတာများလို့ရှိရင်၃ရက်လောက်ဆက်ကြတယ်ကိုရောက်ထားတဲ့အကုဒါနဲ့နှစ်ရက်တစ်ရက်လောက်ပဲဆက်ပြီးတော့ပြီးသွားတာရှိရပေါ့နော်အဲဝေဒနာတွေကလည်းအဲ့လိုမျိုးတက်လာပြီးဆိုလို့ရှိရင်ကျွန်တော်ကြိုက်တယ်ဝေဒနာတစ်ခုတက်လာပြီဆိုအဲ့ဝေဒနာကိုရှုတယ်ရှုတယ်ပြောက်အောင်ရှုတယ်ဘာဖြစ်လဲဆိုတော့ကိုကဝေကြွေးဆက်ချင်တာကိုဝေကြွေးကြည့်ချင်တာကိုအဲ့အတွက်ဩဒါငါလုပ်ခဲ့တဲ့အကုသို့ပဲငါပြန်ဆက်မယ်ဆိုဆက်လုပ်ပြီးသွားပြီဆိုလို့ရှင်အရန်ပျော်တာအဲကိုကလည်းနည်းနည်း practical သမားဆိုတော့လေနော်အဲအဓိဋ္ဌာန်လိုက်တယ်ကိုဒီအကုသို့တစ်ခုကိုဆက်တာကြေသွားတာမှန်တယ်ဆိုလို့ရှင်ကျွန်တော်ထူးခြားမှုပြပါအဲပုံမှန်ချိန်မှာတရားထိုင်လို့ရှင်အဲ့တင်ပါမှာခံရတဲ့ပူလောင်မှုဝေဒနာလေးရှိတယ်အဲတကယ်ကျွန်တော်အဲ့ဒီအကုသို့ကုံသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့တင်ပါအောင်မူလအနေဒါအတိုင်းလေးပဲမပူလောင်မဲနဲ့ပြပေးပါလို့အဋ္ဌိဌာန်လေးရှင်ပါလေတိတ်မကြအောင်ကျွန်တော်ရဲ့တင်ပါလေးကလေချက်ချင်းဆိုပါဖြစ်သွားလဲဆိုတော့ရေခဲလာပြီးတော့လေကတ်ပေးထားသလိုမျိုးလေအေးပြီးတော့နောက်ထပ်နိုင်ခွက်45မိနစ်ကြာတဲ့အထိကိုခံစားရတယ်အဲ့ဒီချိန်မှာအရန်ပီတီဖြစ်ရပါလို့ဆိုတော့အော်ဝေကြေးတစ်ခုကြေသွားတယ်ကြေသွားတာဟုတ်မဟုတ်စာသိချင်လို့ပြန်ဆန်းစစ်တဲ့ခါမှလဲပေါ့နော်အဲ့လိုမျိုးမရှိတော့တာသိမြင်လာတဲ့အဲ့ဝေဒနာအခုလိုမျိုးအေးွားတဲ့အချိန်မှာနောက်တစ်ရက်တရားထိုင်တဲ့အခါမှာလည်းစောင့်ကြည့်တယ်မနည်းရလိုမျိုးဝေဒနာလိုမျိုးပြန်တက်အောင်လားလုံးဝမတက်တော့လုံးဝမလာတော့အဲ့တော့အဲ့လိုမျိုးပေါ့နော်ဟိုတရားမှတ်တဲ့အခါမှာလောဘမရှိရအောင်လို့ဖုံဖုံတော့တင်တယ်ဒါကြတော့ကျွန်တော်ကပုထုဇဉ်ဆိုတော့လောဘရှိရပါဟာဒီတဏှာကြီးအပီးထိုင်မယ်အဲ့တဏှာကြီးမှာအဲ့ဒီဝေကြွေးတွေအဲ့ဒီဝေဒနာတွေကိုပြီးအောင်ရှုမယ်ဆိုပြီးတော့မှတ်တယ်ဒါပေမဲ့မပီဘာဖြစ်လို့ဆိုကိုလောက်တာတာတဏှာမှမကတာကိုရဲ့ဝေကြွေးနေရများတယ်ဆိုရှင်တော့တဏှာမှကဆက်တာရှိရပေါ့နော်အဲ့လိုဆိုအဓိကဟိုအစောပိုင်းမှာတော့မရှုတတ်ဘူးမရှုတတ်ဘူးအခြေခံလည်းမရှိဘူးဆယ်တန်းပြီးကစားတရားစကန်းကို9ရက်ဝင်ပို့တယ်အဲ့တော့ရတယ်ဆယ်ကျော်သက်အရွယ်လောက်ပဲဆိုတော့လင်းနှက်မှုလည်းမရှိခဲ့တဲ့အခါမှာဘာတရားမှမရခဲ့ဘူးအဲ့တော့အဲ့တော့ဆိုလို့ရှင်3ရက်မြောက်4ရက်မြောက်မှလေးအိမ်ပြန်ပြေးနေတာဆယ်တက်ရွယ်တော့ဟာပေါ့နော်အခုဒီတစ်ခါကျတော့15ရက်တရားစခန်းကိုငါဖြစ်ပါမလားဒါပေမဲ့ဖြစ်အောင်လုပ်မယ်ပေါ့နော်ဒီရွယ်မှာမှတရားမရှာဘဲရွယ်ရှာမလဲပေါ့နော်စောပိုင်းတော့ကတော့ကိုကိုကိုစင်ကြယ်ပေးတာငါမအားသေးဘူးဘယ်တော့အားမှာလဲဘယ်တော့မှလည်းအားမှာမဟုတ်ကျွန်တော်ဆိုတာကအလုပ်တစ်ခုလုပ်ရတာနဲလို့အခုဆိုတော့4ခုလောက်5ခုလောက်လုပ်နေတဲ့လူတယောက်ဖြစ်တဲ့ခါကျတော့အလုပ်မရှိရင်မနေတတ်တဲ့လူအဲ့တော့အငြင်းတန်းအားမှာလည်းမဟုတ်ဘူးကိုကအသက်50ကျော်60လောက်ကြာမှပဲတရားရှာမယ်လို့တွေးခဲ့တာပေါ့နော်တကယ်တမ်းကျတော့အဲ့အရွယ်မှဆိုရင်တရားကရဖို့ကမဖြစ်နိုင်တော့ခန္ဓာကိုယ်ကဝေဒနာတွေ96ပါးယောဂတွေနှိပ်စက်တာခါကြရင်တရားကောင်းကောင်းထိုင်နိုင်မှာမဟုတ်ဘူးအဲ့ဒီအတွက်အခုဆိုကျွန်တော်အဖေနဲ့မေဆိုလို့ရှိရင်လည်းအသက်55နှစ်လောက်အမေတို့ရှိနေတဲ့အခါမှာသူတို့ခန္ဓာကိုယ်ကျန်းမာရေးမကောင်းတော့သူများထူမှထားရတယ်ဆိုတော့အနေထားဖြစ်နေပြီဆိုတော့အဲ့လိုမျိုးအရွယ်ရောက်တဲ့အချိန်မှာတရားအားထုတ်ဖို့ဆိုတာတော်တော်မလွယ်တော့တာအဲ့လိုဆိုတော့ဩဒီချိန်မှာတော်သေးရယ်ကိုအသက်40လောက်မှာတရားတော်အားထုတ်လိုက်တဲ့ချိန်မှာတရားကိုသိလာခဲ့တယ်ကျင့်နိုင်လာခဲ့တယ်ဒီကျင့်လာတဲ့ကျင့်စဉ်လေးတွေကိုကိုကစဉ်ဆက်မပြတ်အငြင်းတန်းပွားများသွားအောင်ပါပေါ့နော်အဲ့လိုမျိုးမှတာလည်းပို့ပြီးတော့အဲတန်မြတ်လွတ်မြောက်ကြောင်ဖြစ်မှာပေါ့အခုလိုမျိုးပြောနေလို့လည်းမင်းကဆရာကြီးလားဆိုတော့ကျွန်တော်ဆရာကြီးမဟုတ်ပါဘူးကျွန်တော်အခုမှအသိထားတည်တည်လေးနည်းနည်းလေးပဲရှိပါသေးတယ်ဒီနည်းနည်းလေးသိလာခဲ့တယ်နည်းနည်းလေးကျင့်လာနိုင်လာတော့မှကျွန်တော်တော့ဒီလောက်အေးချမ်းတယ်ဆိုလို့ရှိရင်အဲ့အေးချမ်းမှုတွေကျွန်တော်ပြန်လည်းမျှဝေပေးခြင်းလေအခုဆိုကျွန်တော်တရားစခန်းထွက်လာတဲ့အချိန်မှာအခုလိုပေါ့ကျွန်တော်ရဲ့ status လေးမှာကျွန်တော် posting လိုက်တယ်ကျွန်တော်ရဲ့ review လေးပေါ့ကျွန်တော်အတွေ့အကြုံလေး sharing လုပ်လိုက်တဲ့အခါမှာတော်တော်များများစိတ်ဝင်စားကြတယ်အခုဆိုရင်မင်းသမီးမေထုတ်ခေါင်လည်းလာမဲ့ September တရက်နေ့မှာသူလည်းတရားစခန်းလိုက်မယ်ဆိုပြီးကျွန်တော်စီရင်လာပေးထားပါတော့နော်အဲနောက်ထပ်ဒီတတုံမှာဝင်မဲ့လူကျွန်တော်ရဲ့မိတ်ဆွေအားလုံးပေါ့အခု6ယောက်လောက်ရှိတယ်ယောဂီကျွန်တော်အသွင်းပေးရမှာပေါ့နော်အားလုံးကိုငြိမ်းချမ်းစေချင်တယ်ကိုနဲ့ခင်တဲ့လူတွေအကုန်လုံးကိုလည်းပြောပြပေးဖြစ်တယ်ပေါ့နော်ဘယ်လောက်ထိကျွန်တော်ငြိမ်းချမ်းသွားလဲဆိုတော့ကျွန်တော်အရင်တုန်းကစိတ်ထဲမှာအဆိုင်ခိဖြစ်ပြီးတော့လေမြဲတဲ့နာကျင်နေရတယ်ခွင့်လွတ်ခြင်းတရားမရှိတာပေါ့နော်အခုကျွန်တော်ဘယ်လောက်ပဲနာကျင်ခဲ့ရဘယ်လောက်ပဲဆုံးရှုံးခဲ့ရအခုချိန်မှာ
ကိုခွင့်မလွတ်နိုင်ဘူးဆိုတော့လူပုဂ္ဂိုလ်တွေအားလုံးကျွန်တော်ခွင့်လွတ်နိုင်သွားပြီခြေချင်းနဲ့နဲ့ကြီးကိုခွင့်လွတ်ပေးလိုက်တယ်ဘာဖြစ်လို့ဆိုတော့ကိုလည်းပူလောင်တယ်သူတို့လည်းပူလောင်နေရတယ်တန်နီယာမှာအဲ့ဒီပူလောင်မှုတွေကိုဆက်ပြီးတော့မယူသွားစေချင်တော့ဟိုတရုတ်တိုင်းကားတွေလိုပေါ့နော်ငါနှစ်ကိုလက်စားချိန်မယ်နေရာငါကိုလက်စားချိန်မယ်ဆိုပြီးတော့အဲ့လိုမျိုးဟိုတားဆင်ပြေးဆက်သူတို့လက်စားတွေချိန်နေသလိုပဲကျွန်တော်လည်းတန်နီယာမှာတယောက်နဲ့တယောက်ကဒါဝစ်ကြွေးတွေရှိလို့ဒီဘဝမှာတယောက်နဲ့တယောက်လာပြီးတော့စုံကြတယ်တွေ့ကြတယ်သူဝစ်ကြွေးကိုယူကိုဝစ်ကြွေးသူယူယူကြတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ထပ်လည်းဝစ်ကြွေးအစ်စ်တွေမဖြစ်စေချင်တော့အဲ့တွက်ကြောင့်မို့ကျွန်တော်ဘက်ကနေပြီးတော့ကျွန်တော်ရဲ့ရင်ထဲမှာရှိနေခဲ့တဲ့အဲကျွန်တော်ရဲ့အညိုးတေးတွေအမုန်းတရားတွေအာဃာတတွေအကောင်အောင်ကျွန်တော်ကအေးချမ်းလိုက်ပြီအဲ့အေးချမ်းတယ်ဆိုတဲ့အချိန်မှာလေရင်ထဲမှာလေပေါ့သွားတယ်လူတယောက်ကိုခွင့်လွှတ်ပေးဖို့အတွက်ဆိုတာလေပြောတော့တာလွယ်တာတကယ်တကယ်လုပ်ကြည့်မလွယ်ဘူးကျွန်တော်တရားထိုင်နေနေတယ်အဲ့ခွင့်လွှတ်ခြင်းဆိုတဲ့တရားကိုရောက်လာတဲ့အချိန်မှာဘာကိုမြင်လာလဲဆိုတော့သတ္တဝါတွေကိုတဏှာနဲ့စိတ်လေးမြင်လာတယ်တဏှာဝိထုခတွေကိုအရှိန်ရှောက်ရမဲ့တဏှာမှာဒီသူ့ဝိကျွေးကိုဆက်ကိုဝိကျေးသူဆက်ဆိုတဲ့ဟာတွေကိုညံဝါးထင်းနေမြင်လာအခါမှာချုံပွဲကြငိုဖြစ်တယ်အဲ့ချိန်မှာပူလောင်မှုတွေလည်းဆက်ပြီးတော့မရှိရှင်တော့တဲ့အတွက်ကျွန်တော်အားလုံးကိုခွင့်လွှတ်လိုက်တယ်ဆိုတဲ့စိတ်ထဲမှာကျွန်တော်အယံကိုအေးချမ်းသွားတယ်ကိုအေးချမ်းတဲ့အရာလေးကိုပေါ့နော်ကျွန်တော်တို့တရားစကန်သွင်းပေးထားကျွန်တော်တငယ်ချင်းက15ရက်ပြည့်လို့လာခေါ်တဲ့အချိန်မှာပြောပြတယ်တငယ်ချင်းငါလေးအဆွဲလေးကျိုးသားပြီတိလားလို့ငါအခုချိန်မှာအရန်အေးချမ်းသွားပြီငါရင်ထဲမှာခွင့်မလွတ်နိုင်ဘူးဆိုတော့အရာတွေအားလုံးခွင့်လွတ်နိုင်သွားပြီလို့လည်းပြောလိုက်ကောအဲ့တငယ်ချင်းကလေချက်ချင်းဟိုလေငိုရာ तू ကလေအသားရမ်းဖြူတယ်တငယ်ချင်းကအသားရမ်းဖြူတဲ့ခါကျတော့သူမျက်နှာရဲတော်ပြီးတော့လေမျက်မှန်လည်းတတ်ထားတော့မျက်မှန်အောက်ကမျက်လုံးတွေကနီးရဲလာပြီးတော့လေချက်ချင်းကိုငိုတဲ့အချိန်မှာရင်ထဲမှာလည်းကိုလဲလေဟိုစိတ်လည်းမကောင်းဘောတော့အော်ငါတငယ်ချင်းငါပုံမှာတကယ်ကိုဟိုဝမ်းသာလို့သူကြားတဲ့မျက်ရည်ပါလားသူတရားစကန်အပ်ပေးထားတဲ့အချိန်မှာကျွန်တော်တရားတွေရသွားတယ်အေးချမ်းသွားတယ်မြင်တော့မင်းကငါတဲ့အရင်တည်းအားတဲ့ဒီလိုမျိုးတဲ့အေးချမ်းခြင်းခဲ့တာပေါ့နော်မင်းခုငါပြောစရာမလိုပဲနဲ့မင်းအမေအေးချမ်းသွားအောင်တရားရသွားတဲ့အတွက်ငါဝမ်းသာတဲ့တငယ်ချင်းအားဆိုပြီးတော့ငိုတော့လေတကယ်ပါဒီနေရာနေကိုမြတ်ထုကျေးဇူးအများကြီးတင်ပါတယ်လို့ Mushroom Kitchen ကနေပြီးတော့ကျွန်တော်ဒီတရားစခန်းကိုဝင်ဖို့အတွက်လည်းအများကြီးလူတန်းပေးခဲ့တာပေါ့နော်အဲ့လိုဆိုတော့ကိုလည်းဒီလိုအေးချမ်းသွားသလိုကိုပတ်ဝန်းကျင်လိုအရန်အေးချမ်းစေချင်တယ်အဲ့အတွက်အခုဒီ interview လေးကနေဆင်ပြောပြလိုပါတယ်အဲကျွန်တော်တို့လူသက်တမ်းမှာ55နှစ်လောက်ပဲနေရမှာဟိဆိုလို့ရှိရင်ကိုကိုပြန်ဆန်းစစ်ပါကိုအသက်ဘယ်လောက်ရှိနေပြီလဲကျန်နေသေးရဲ့အသက်ပိုင်းခြားအတွက်ရက်ပိုင်းလေးပဲလိုတော့ရယ်ကျွန်တော်တို့ကဒါ expire date ရှိရယ်နော်ကိုရခန္ဓာကိုယ်ဆိုရတဲ့ expiration ရှိရယ်ကိုရထားတဲ့ယာဒူးစီးစိမ်အောင်မြင်မှုငွေချေးချမ်းသာမှုပိုင်ဆိုင်မှုတွေပေါ်လာတဲ့ expiration ရှိတယ်ကိုတည်သွားရင်အကုန်ထားခဲ့ရမှာအဲ့တော့တရားမှာဘာရှိလဲဆိုတော့ဥစ္စာစုတာကတဲ့ထိုက်တဲ့သူဖို့ပါတဲ့ကျွန်တော်တို့လေရှာဖွေတဲ့ဥစ္စာပစ္စည်းတွေကဥမာအဲမိသားစုရှိရယ်ဆိုကိုတည်သွားလို့ရထိုက်တဲ့ကိုသားသမီးထိုက်မှာဟုတ်တယ်မလားကိုတည်သွားလို့မရအောင်အဲ့တော့ဒီဥစ္စာတွေကိုကိုကရှာဖွေရခါမှာကျွန်တော်တို့ဒီအုပ်ဒုစင်ဆိုတော့လောဘဒေါသမောဟနဲ့ရှားအမှာပေါ့ဒီလောဘဒေါသမောဟတွေနဲ့ကိုကတော့ရှားထိုက်တဲ့သူကကိုယ့်ရဲ့မိသားစုတွေကစာကိုကတော့ငရဲပြီးသွားအဲ့လိုတွေတော့ကျွန်တော်ထပ်ပြီးတော့မယူချင်တော့ဘူးအဲ့တော့ဒီချိန်မှာစိတ်ကိုအငြိမ်းချမ်းဆိုအေးချမ်းဆုံးမှနေတော့မလို့ဆုံးဖြတ်ချက်ချလိုက်တယ်အဲတရားစခန်းမှာကိုကိုကိုပဲဟိုတရားလေးတစ်ခုစောင့်ဖို့လေးထွင်လိုက်တယ်ပေါ့နော်အခုချိန်ကစပြီးတော့အေးစာတွေပဲစားတော့မယ်အပူစာတွေမစားတော့ဘူးအေးချမ်းတဲ့အလုပ်တွေပဲလုပ်တော့မယ်ပူလာမဲ့လို့ဆိုကျွန်တော်ဘာတစ်ခုမှမလုပ်တော့အရင်ကဆိုလို့ရှိရင်ဟိုညှော်လင်းချက်လေးနဲ့ပေါ့နော်ဘယ်တော့များအဲကိုလိုချင်တဲ့အရာတစ်ခုအောင်မြင်မလဲဆိုတဲ့စိတ်နဲ့ညှော်လင်းမိရဲရှောက်လန်းကအရန်ပင်မဲ့တယ်မောတယ်အဲ့တော့ဘာမှမဖြစ်ချင်တော့ဘူးအကောင်လုံးကိုအေးချမ်းချင်တယ်အဲ့တော့အားလုံးကို15ရက်ဆိုတဲ့အချိန်လေးကိုမနှမျောပါနဲ့ပေးပါတကယ်တရားထုတ်တရားစစ်မှန်ကိုဆရာတော်တို့ပေးတဲ့ကျင့်စဉ်အတိုင်းကိုလိုက်နာပြီးတော့ကျင့်ကြံမယ်ဆိုလို့ရှိရင်တွေ့မှာပါလို့ကျွန်တော်တို့ကဒါကိုကိုကိုကဗုဒ္ဓဘာသာလို့ဒါပြောနေတယ်ဗုဒ္ဓဘာသာဆိုလို့ရှိရင်မိယိုဖလာဗုဒ္ဓဘာသာပဲဖြစ်ဖို့များပါလိမ့်မယ်အားလုံးကဩဃာသာဆိုပြီးတော့ဆိုခဲ့ကြတာအဲ့အနောက်မှာပါတဲ့မဉ္ဇဉ်ပုညံမြတ်နိဗ္ဗာန်ကိုရလဲရောက်လဲမြတ်မပြုပါစေဆိုတဲ့ဒီစူတောင်းလေးနဲ့ဥသုံးငိတ်ချပြီးပြီးသွားပြီမတ်ဆိုတာဘာလဲဖို့ဆိုတာဘာလဲဘူးမှမသိကြအောင်အဲ့တော့ဒီတရားစကားမှာသိစာကျင့်ကြံမယ်ဆိုရင်မတ်ဆိုတာဘာလဲကိုယ်တိုင်သိလာခဲ့ရမယ်ဖို့ဆိုတာဘာလဲကိုယ်တိုင်သိလာခဲ့ရမယ်ပေါ့နော်အဲ15ရက်ပြည့်တဲ့အချိန်မှာတရားစစ်တဲ့အချိန်မှာပေါ့နော်ဆရာတော်ကဘယ်သူကတော့တရားရသွားပြီမရဘူးလဲဆိုတာနှုတ်ကနေထုတ်ပြီးတော့မကြင်ညာပါဘူးကျွန်တော်တို့ကိုကိုကိုပေတန်တဲ့စစ်မင်းတကယ်တရားရလို့ရှိရင်မင်းရဲ့ခန္ဓာကိုယ်မှာမင်းကိုယ်တိုင်တွေးလိမ့်မယ်ဆိုပြီးတော့ပြောသူလို့ပေါ့နော်ကျွန်တော်တို့တရားထိုင်ရပါတယ်နောက်ဆုံးထွက်ခန်းဒီမှာတရားထိုင်တဲ့အချိန်မှာ
အကယ်၍ဒီတရားစကန်းမှာပေါ့နော်တရားတကယ်ရခဲ့တယ်ဆိုရင်ကိုတရားထိုင်နေနဲ့ဘယ်လိုမျိုးထူးခြားမှုလေးပြပါဆိုပြီးအတိတ်ထံပြီးတော့ထိုင်ခိုင်းတဲ့အချိန်မှာကျွန်တော်ထိုင်တဲ့အချိန်မှာလည်းကျွန်တော်ရဲ့ဒီခန္ဓာကိုယ်ပေါ်မှာကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာပေါ်မှာဆရာတော်ကြီးပြောတဲ့ပေဒန်စကေးနဲ့တိုက်လိုက်အချိန်မှာကိုခန္ဓာကိုယ်ထဲမှာတရားတွေတွေ့ခဲ့ရပါတယ်အဲ့အတွက်ကိုကိုတိုင်းတရားရရမရဘူးဆိုတာကတော့ကိုပဲသိနေမယ်လိန်လို့လည်းမရအောင်ညာလို့လည်းမရအောင်ကိုဘသူ့ကိုမှလိန်လို့မရအောင်ဆရာတော်ကြောက်ပြီးတော့ရပါလို့ပြောတယ်ပြောလို့ရပြီမဲ့တကယ်တမ်းကိုရရမြောက်ကိုပဲသိရပေါ့နော်အဲ့တော့ဒီအချိန်မှာကျွန်တော်တို့အရင်အေးချမ်းသွားပြီအဲ့တော့အေးချမ်းသွားတဲ့အေးချမ်းမှုလေးတွေအကုန်လုံးကိုလည်းကိုလိုမျိုးအားလုံးကိုငြိမ်းချမ်းစေချင်တယ်ကျွန်တော်တို့တန်တရာမှာလေဖျားနဲ့လည်းလွဲခဲ့တာအချိန်ချင်းပဲအဲ့ကြောင့်မို့ဟိုးပြန်လာအရင်ခေတ်ကလေးကကျွန်တော်တို့မကြွခဲ့လို့ဒီဘဝထိလူလာဖြစ်တာဒီဘဝမှာလူဖြစ်တယ်ဆိုတော့အရှိဘဝမှာကျွန်တော်တို့တရိစံတွေလည်းဖြစ်ခဲ့ဘူးမယ်ငရဲပြည်တွေကြားခဲ့ဘူးမယ်ပိတ်တားတွေဖြစ်ခဲ့ဘူးမယ်ဘာဖြစ်လို့ဆိုတော့လူပုံရောက်လာတယ်ဆိုတာကုသိုလ်ကောင်းမှုအခမ်းလေးနည်းနည်းကြံနေလူပုံရောက်လာတာဒါပေမဲ့ဒီကုသိုလ်ကောင်းမှုလေးတွေကိုဒီဘဝမှာကျွန်တော်တို့ကကောင်းမှုတွေကိုပဲဆက်ပြီးတော့မထိန်သိမ်းသွားလို့ရှိရင်တော့တေးကြတယ်ငရဲပြည်ပြန်ကြအောင်ပါပဲတရိစံပြန်ဖြစ်အောင်ပါပဲအဲ့တော့ပြီလာပြီတန်တရားရဲ့ပူလောင်မှုတွေဝစ်ကြွေးတွေကိုထပ်ပြီးမရှိခြင်းတဲ့အခါကျတော့ငရဲပြည်လည်းမကြခြင်းဘူးတရိစံလည်းမဖြစ်ခြင်းတဲ့အတွက်ကြောင့်မို့လို့တရားကျင့်ကြံအားထုတ်မှပဲဖြစ်တော့မယ်ဆိုတဲ့အသည့်လေးကဒါကျွန်တော်ရဲ့အသက်40မှာရလိုက်တဲ့အသည့်တရားပေါ့နော်အဲ့ဒါကြောင့်မို့လို့ကိုယ်မှာ expire date ရှိတယ်ဆိုတာလည်းပို့ပြီးသိလာတယ်အဲ့အတွက်လောဘဒေါသမောဟကင်းကင်းနဲ့၅ပါးတိလာလုံအောင်တရဏဂုံ၃ပါးတိစောက်ပြီးတော့ပဲစံနေသေးတယ်ကျွန်တော်ဘဝတော့ကျွန်တော်ဖြတ်တန်းသွားမှာပါအဲကျွန်တော်ရဲ့ဒီ interview တွေကြည့်နေတဲ့မိဘပြည်သူများအားလုံးကိုလည်းအားလုံးငြိမ်းချမ်းစီစဉ်ပါလေလို့အကြံပေးညွှန်ပေးလို့ပါတယ်လူမှလူမှကျွန်တော်အခုဆုံးဖြတ်ချက်ချထားရပေါ့နော်ကျွန်တော်လုတ်ဆရာကိစ္စလေးမပြီးသေးလို့ကျွန်တော်ရဲ့တာဝန်ပေါ့အဖေနဲ့မိနှစ်ယောက်ကအစီအစဉ်မှာကျမ်းမာရေးအတွက်လိုအပ်နေသေးတယ်အဲသူတို့အတွက်ကျွန်တော်လုတ်ပိုင်းလုတ်ပေးရမယ့်ကိစ္စတွေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အတွက်လည်းကျွန်တော်မသေးခင်မှာအဲကျွန်တော်အကောင်လုံးကိုပိုင်ဆိုင်မှုလေးတွေခွဲခြားထားတယ်အဲ့ခွဲခြားတဲ့အရာတွေအားလုံးကိုသာသနာအတွက်အထောက်ပံ့ဖြစ်စေမယ့်အရာတွေကိုလည်းလှူမယ်ပရာဟိတမှာအထောက်ပံ့ဖြစ်စေမယ့်အရာတွေလည်းလှူမယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ကိုတယောက်တည်းလဲအကုန်လုံးတည်သွားလို့ရမှာကိုမှလည်း generation မရှိဘူးဖြစ်တဲ့အခါကျတော့အဆွဲကြီးနဲ့လေတေကန်ကြီးဆိုင်ဟာငါဒါတွေမရောင်းရသေးဘူးငါဒါတွေပိုင်ဆိုင်ထားခဲ့ဆိုရယ်စိတ်ကြီးနဲ့အဆွဲကြီးနဲ့မတည်ခြင်းဘူးအဲ့တော့မတည်ခင်မှာလဲကိုကပိုင်ဆိုင်မှုတွေအကုန်လုံးကိုအပုံပုံပုံလေးပုံပြီးရောသူဆရာရှေ့ရလှူမယ်ကိုအတွက်နေဝင်ချိန်အထိဒီစေကူကိုစားဝတ်နေရတဲ့လောက်ဖယ်လို့ရပြီဆိုရင်ပြီးပြီအဲ့လိုမျိုးပဲနေတော့မယ်ကိုဆုံးဖြတ်ထားပါတယ်ဒါပေါ့ကိုရဲ့ဒါပိုင်ဆိုင်မှုပေါ်မူတည်ပြီးတော့ပေါ့နော်လူလို့ရတဲ့နေရာမှာတကယ်လို့အပ်တဲ့နေရာမှာလူကျင်တယ်ဘာဖြစ်လို့ဆိုတော့တချို့ကိစ္စတွေကအမြေခံတွေများတယ်အမြေခံတွေများတဲ့အခါကိုပြန်သိရခါကြလို့ရှင်လေလေကိုစိတ်ထဲမှာတဒါပြက်တာလည်းမလုပ်ချင်ဘူးပေါ့နော်အဲ့တော့တဒါမပြက်စေနိုင်တဲ့တကယ်စစ်မှန်တဲ့ဒီသာသနာအတွက်စစ်မှန်တဲ့ပရာဟိတအတွက်ဆိုလို့ရှင်တော့ကျွန်တော်လူဖို့ဆုံးဖြတ်ထားပါတယ်အာတကြီးရဲ့အိုတဲ့လူဖို့လည်းရှိပါတယ်ဘာဖြစ်လို့ဆိုတော့တကြီးရဲ့အိုတွေတော်တော်ဒုက္ခရောက်နေတဲ့နေရာတွေအများကြီးရှိတယ်အဲ့တော့လိုအပ်တဲ့နေရာမှန်တမ်းများကိုအချိန်တစ်ခုပေါ့နော်ကျွန်တော်စူးစမ်းထားတဲ့အရာလေးတွေဆိုတော့ဒီအချိန်မှာပိုင်ဆိုင်မှုတွေရှိရင်လည်းအဲ့ပိုင်ဆိုင်မှုချင်းချင်းရောင်းလို့မရသေးဘူးနော်အဲ့တော့ရောင်းနေဝယ်တယ်ဆိုတဲ့အရာတွေအားလုံးစီမံရအောင်ပါဆိုတော့အဲ့လေပြီးပြီဆိုရင်တော့လည်းကျွန်တော်လူဖို့အတွက်ဆုံးဖြတ်ထားပါတယ်အစွဲဆိုတာကလူဆိုတာမာနပေါ့နော်လူတိုင်းမှာစင်းရဲတဲ့လူတွေစင်းရဲတဲ့မာနရှိရယ်ချမ်းသာလူတွေချမ်းသာတဲ့မာနရှိရယ်ကျွန်တော်ဆိုရင်တော့လည်းအတိုင်းသာတစ်ခုထိလူတယောက်ပေါ့နော်စီးပွားလုပ်နေလူတယောက်ဖြစ်တဲ့အခါကျကျွန်တော်ကအစွဲတွေရှိတာပေါ့ဒါပေမဲ့အစွဲဆိုတဲ့အရာကလည်းသူများကိုရံပြုတ်ဖို့အတွက်ထားတဲ့အစွဲမဟုတ်ဘူးကိုကိုကိုကာကွယ်ဖို့အတွက်အစွဲလို့လည်းခေါ်လို့ရပါဘောเนาะဥပမာပြောမယ်ဆိုရင်တော့ခွေးပေါ့ခွေးတွေမှာလည်းသွားအစွဲလေးရှိအနည်းဆက်ဆုံးပြောတာเนาะတတဝါရဲမှာခွေးလေးတွေဆိုရင်လည်းအစွဲလေးရှိဒါပေမဲ့သူ့အစွဲကဒီတိုင်းမှနေလို့ရှိရင်သူ့အတူအယိုးတွေကိုက်ဖို့ဝါဖို့တဘာတရားသူ့ပေးထားတဲ့အစွဲဒါပေမဲ့သူ့ကိုရန်သွားမလုံနဲ့စောင့်ဖို့ရှိရဲဂျောင်းပိတ်ရရင်တော့ခွေးတော်ပြန်ကိုက်တတ်တယ်အဲ့လိုမျိုးအချိန်ကြတော့ရှင်ခွေးမှရှိတဲ့အစွဲတွေကသူ့ကိုချောင်းပိတ်ရတဲ့လူတွေဟပ်ဖို့ကိုက်ဖို့အတွက်ဖြစ်လာတတ်တယ်ပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့လူတိုင်းလူတိုင်းငယ်မှမဟုတ်ဘူးတိရစ္ဆာန်မှာတော့အစွဲရှိသေးရပါမွေးတွေတော့အစွဲရှိသေးရပါပဲနော်အဲ့တော့ကျွန်တော်လည်းလူတယောက်ဖြစ်တဲ့အခါကျတော့ပုထုဆင်ပဲအခုချိန်မှာကိုကတရားရထားတာပဲရှိသေးတာတရားသိထားတာပဲရှိသေးတာကျွန်တော်ကသိယုံနေမရအောင်ကျင့်ရကျင့်မှတန်ရာလွတ်မှာပေါ့နော်အဲ့တော့မြတ်စွာဘုရားကိုယ်တိုင်လည်းအော်6နှစ်လောက်ကျင်ပြီးတော့မှတန်ရာလွတ်အောင်တရားပြနိုင်ခဲ့တယ်ဒီလိုပဲအခြားခြားသောရဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေလည်းအကောင်လုံးကျင့်မှရတာမကျင့်ဘဲနဲ့စုတွေထိုင်တောင်းပြီးတော့မဖြစ်လာဘူးပေါ့နော်အဲ့တော့ကျင့်ရမယ်အဲ့တော့ဒီအစွဲတွေကိုကျိုးသွားလာလို့မျိုးတော့ကျိုးသွားပြီးအဲကျွန်တော်ခုဆိုလို့ရှိရင်ခုနပြောသလိုပေါ့
ကျွန်တော်ကကျွန်တော်ကာဝယ်ဖို့အတွက်ရှိနေတဲ့အဆွဲတွေပါကျွန်တော်ချိုးလိုက်တော့တာဒီချိန်ထိကျွန်တော်မမှားခဲ့တဲ့အရာတွေမှာကျွန်တော်သိခံခဲ့ရတဲ့အရာတွေရှိတယ်အဲ့ချိန်မှာကျွန်တော်ရဲ့အဆွဲတွေကိုဘာမှမထားကျင်တော့ဘူးအေးချမ်းကျင်တယ်အခုဆိုလို့ရှိရင်ကျွန်တော်ဘက်ကနေပြီးတော့စပြီးတော့ငြိမ်းချမ်းသွားပြီကိုအေးချမ်းတယ်လို့မျိုးတစ်ဖက်လူတွေအေးချမ်းစီစဉ်တဲ့အတွက်ကြောင့်မို့လို့အဲကျွန်တော်ဆက်သွယ်ပါတယ်တစ်ဖက်လူကိုဆက်သွယ်တယ်ဒါမဲ့ဖုန်းဆက်သွယ်လို့မရဘူးပေါ့နော်မကိုင်းဘူးပေါ့အဲ့ခါကျတော့ဂျားတဲ့အမတယောက်ကနေစဉ်ကျွန်တော်ဆက်သွယ်လိုက်တယ်အမရေပြောပေးပါကျွန်တော်ရဲ့စိတ်ထဲမှာဘာအညိုတေးမှမရှိတော့ဘူးအမောင်းတရားတွေမရှိတော့ဘူးအဲ့တော့ကြောင့်မို့ကျွန်တော်အပြင်မှာချိန်မြေလမ်းတွေ့ရင်လည်းကျွန်တော်ဘက်ကဝါခမ်းမယ်နှုတ်ဆက်ဖို့ခေါ်ဖို့အစဉ်သင်မယ်ကျွန်တော်ငြိမ်းချမ်းသွားသလိုတစ်ဖက်လူတွေကိုလည်းငြိမ်းချမ်းစီစဉ်တယ်အဲ့လိုငြိမ်းချမ်းဖို့အတွက်ကျွန်တော်တရားအထုတ်ခဲ့တယ်ပလဲအောင်ဒုက္ခအကြောင်းတိုင်းမှာဝင်စီခြင်းနဲ့ဝင်မယ်ဆိုရင်ပြောတော့လို့လို့အတားလုတ်ပေးမယ်လို့ပြောပြီးပါလို့တော့ကျွန်တော်ပြောနိုင်သွားပြီအဲ့လိုပြောနိုင်ဝင်ဆိုတာလွယ်မှမလွယ်တာအဲ့ဒါကိုအစွဲကျိုးတယ်လို့ခေါ်တာပေါ့။ဘာစိတ်မှမရှိတော့တဲ့အချိန်မှာရန်သူမလို့မဟုတ်တော့ဘူးဆိုတဲ့အစိတ်လေးကိုမွေးနိုင်သွားတဲ့အရာကလောလောဆယ်ကိုရင်အေးချမ်းသွားတာပေါ့။အဲကျွန်တော်တို့ဗျမဆိုတရား၄ပါတဲ့အဲ့ဒါကကျွန်တော်မေတ္တာ၊ကရုဏာ၊မုဒိတာဥပေက္ခာပေါ့နော်။မေတ္တာထားနိုင်ခဲ့တယ်ဒီတရားကိုကျွန်တော်အဲ့လိုမျိုးခွင့်လွှတ်ခြင်းဆိုတဲ့အရာတွေကိုတရားရှုမှတ်တဲ့အချိန်မှာမေတ္တာဆိုတဲ့အရာကိုအရင်ရှုလိုက်တယ်။အော်ကျောင်းတဲ့တရားကိုမေတ္တာထားမယ်။ပြီးလို့ရှိရင်ကရုဏာဆိုတဲ့အရာကိုထပ်ရှုလိုက်တဲ့ဆရာကအော်လို့ကိုတော်ဒီလောက်ပူလောင်နေတာတစ်ဖက်လူတွေလည်းပူလောင်မှာပဲ။အဲ့တော့တို့မပူလောင်စေချင်တော့ကရုဏာစိတ်ကလေးနဲ့ထပ်ပြီးတော့ရှုလိုက်တယ်။အဲ့လိုမျိုးကြောင့်မေတ္တာကရုဏာနဲ့အခြေခံတဲ့အခါကျတော့ဒီပြမဆိုတရား၄ပါးရဲ့ဒီအဆုံးအမနဲ့ပေါ့နော်အရာအလုံးကကျွန်တော်အတွက်ကအေဂျင့်ပါတာပေါ့လူတိုင်းလူတိုင်းကလေမသေးတော့ဘူးလားလို့မေးချင်တာပေါ့နော်လောကကြီးမှာမသေးဘူးဆိုတဲ့အရာမရှိဘူးအရုပ်ဝတ္ထုပစ္စည်းပေါ့နောက်ဆုံးကျွန်တော်ကိုင်တဲ့ handphone ဖုန်းလေးတစ်လုံးတောင်မှ2နှစ်လောက်3နှစ်လောက်သုံးပြီးရင်ဟန်းသွားပြီသုံးလို့မရတော့ပြတ်သွားပြီအဲ့တော့အရာအလုံးမှာ expire date ရှိရယ်လူတိုင်းလူတိုင်းမှာလည်းသိဆုံးခြင်းဆိုတဲ့ expire date တခုဆိုတာရောက်လာမှာလေ product တွေတောင်မှ guarantee ပေးလို့ရတယ်သူတို့ product တွေထုတ်ကြတဲ့က3နှစ်ပြီးရင်အဲ့ product ကလုံးဝသုံးလို့မရအောင်ဆိုတာကြိုသိနိုင်တယ်မဲ့လူတွေကကြိုမသိနိုင်ဘူးကျွန်တော်တို့ကဘယ်နှစ်မှာသိမလဲဆိုတာမသိနိုင်ဒီနေ့ဒီကိုလာကန်ဒီတောင်မှ line ပေါ်မှာကျွန်တော်နဲ့ friend ဖြစ်တဲ့အမျိုးသမီးတယောက်ကတင်ထားတာတွေ့ရသူ့ရဲ့ตาလေးတင်းတင်းလေးချစ်စရာလေးလုံးလုံးလေးစုံသွားလို့တဲ့သူဆိုလို့ရှိရင်မရှိဆိုရင်ဟိုအဲ့နဲ့နဲ့တုံးနေအဲ့ဝင်းကျင်တော့ပဲရှိနေခလေးလေးပေါ့နော်အကောင်ကြီးပဲလွန်ခဲ့တဲ့6ရက်လောက်ကတော့မှ post တစ်ခုတင်ထားသေးတယ်ခလေးကကြမ်းကြမ်းမမာနဲ့ပုံလေးဒီနေ့စုံသွားပြီဆိုတော့ post လေးတင်ထားတယ်အဲ့ဒါကိုကြည့်ချင်းအားဖြင့်သိချင်းတရားဆိုတာကအသက်ရွယ်နဲ့မဆိုင်ဘူးသူလာခြင်းတဲ့ချိန်လာမှာကျွန်တော်တို့ကံကုံသွားရင်လည်းသိနိုင်တယ်အဲ့တော့ဘယ်ချိန်သိမှန်းမသိတဲ့ချိန်မှာကျွန်တော်တို့ဒီနောင်ဘဝတန်ရာအတွက်ကုသိုလ်တွေကိုပဲဆက်သွားဖို့လိုရတယ်အကုသိုလ်မှန်တမ်းများကိုကျွန်တော်တို့အတိတ်တည်းလေးနဲ့ဆင်ခြင်တတ်ဖို့လိုတယ်အရင်တော့ကကျွန်တော်တို့အဲ့ဒီဆင်ခြင်ဖို့ဆိုတဲ့အရာကောင်းတဲ့မှာမရှိလာတဲ့အတွက်ကြောင့်မို့လို့နေ့တိုင်းလောဘဒေါသမောဟတွေနောက်ကိုပဲအမြဲတိုက်နေခဲ့ရတာတကယ်တကယ်တမ်းဘာလဲဆိုတာသိလာတဲ့အချိန်ကျတော့အရာအလုံးကလောကမြဒုက္ခဆိုတာဖြစ်သွားတာပေါ့နော်အဲ့တော့ထပ်ပြီးတော့ဒုက္ခဖြစ်စေတဲ့အရာတွေဆိုလို့ရှိရင်တော့လွတ်ချလိုက်တာအကောင်းဆုံးပါပဲလို့ပြောချင်ပါတယ်